အားလုံးမင်္ဂလာပါ WMA Technical Channel မှာပြန်လည်ကြိုဆိုပါရစေ။ဟုတ်ကဲ့ပါဒီတစ်ခေါက်မှာတော့ကျွန်တော်မိတ်ဆွေတကယ်ချင်းများကိုကျွန်တော်ဗာအကြောင်းပြောပြပေးမလဲဆိုရင်ကျွန်တော် Google Map ကိုကျွန်တော် download ဆွဲတဲ့နည်းလေးပေါ့နော်။ဒါလေးကိုကျွန်တော်ပြောပြပေးမှာဖြစ်ပါတယ်။ Google Map download ဆွဲမယ်ဆိုရင်ကျွန်တော်တို့အခုလိုအပ်တာက software တစ်ခုရှိပါတယ်။ Global Map ပါ Google App Pro ပေါ့နော်။ Easy Google Map download တာဆိုပြီးမှကျွန်တော်ဒီ software တစ်ခုကိုအသုံးပြုပြီးတော့ကျွန်တော် Google Map ဘယ်လို download ဆွဲရမလဲဆိုတာကိုကျွန်တော်ဒီဗီဒီယိုမှာကျွန်တော်ပြောပြပေးမှာဖြစ်ပါတယ်။ဟုတ်ကဲ့ပါဒါဆိုတော့ကျွန်တော်ပထမအဆုံးအနေနဲ့ကျွန်တော် Google App Pro တွေကိုကျွန်တော်တွားပါမယ်။ဟုတ်ပြီကျွန်တော်ဒါလေးကိုကျွန်တော် close လိုက်မယ်။ဟုတ်ပြီ download ဆွဲမယ်ဆိုတော့ကျွန်တော်တို့ဆွဲခြင်းတဲ့ဒီနေရာကိုရှာရမှာပါနော်။ကျွန်တော်ဆွဲခြင်းတဲ့ဒီနေရာကိုကျွန်တော်ဒီမှာရိုက်ရှာပေးရမှာဖြစ်ပါတယ်။ဝယ်တာပေါ့နော်ဝယ်တာဖွင့်လာတဲ့အတွက်ကိုကျွန်တော်တိမ်နေနဲ့တွေ့နေရမှာပေါ့နော်အဲ့ဒါမတွေ့ချင်ဘူးဆိုရင်ကျွန်တော်ဒီမှာဝယ်တာကို marking ဖြောက်လိုက်ရင်ကျွန်တော်ပျောက်သွားမှာဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်တော့ကျွန်တော်မှတ်နေရလေးကိုကျွန်တော်တွားပါမယ်ဟိုမှာဒီနေရာလေးပေါ့နော်ဆွဲကျင်တယ်ဆိုရင်ပေါ်ဘာတန်းကကျွန်တော်တို့ split mask ပေါ့နော် split mask ကိုကျွန်တော်တို့နှိပ်ပေးရမှာဖြစ်ပါတယ် split mask ကိုနှိပ်လိုက်မယ်နှိပ်လိုက်တဲ့အခါကျရင်ကျွန်တော်တို့ဒီမှာကျွန်တော် mouse လေးနဲ့ကျွန်တော်လိုချင်တဲ့နေရာကိုချပေးရမှာဖြစ်ပါတယ်နော်ဒါလိုချင်တဲ့နေရာကိုချပေးမယ်ကိုလိုချင်တဲ့နေရာမှာရောက်ပြီဆိုရင်ကျွန်တော် OK ပေးလိုက်မယ်နောက်တစ်ပွိုင်နှိပ်လိုက်မယ်ပြီးရင်ဒီမှာကျွန်တော်ကကြတော့ဒီအော်ဒီနေရာကိုdownloadဆွဲနေတာဖြစ်တဲ့အတွက်ကိုကျွန်တော်ဒီမှာနောက်မြောက်ဘက်ပဲနော်နောက်မြောက်နဲ့ရှစ်တောင်နဲ့ကျွန်တော်တို့ place mark ကိုကျွန်တော်ထားပေးရမှာဖြစ်ပါတယ်ပြီးရင်ကျွန်တော် OK နှိပ်ပေးရမှာဖြစ်ပါတယ်ဟုတ်ပြီဒါဆို point 2 point ရသွားပြီပေါ့နော် point 2 point ရသွားပြီဆိုရင်ကျွန်တော်တို့ဒီမှာကျွန်တော် download ဆွဲမယ်ဆိုရင်ကျွန်တော်တို့ minimize ကိုကျွန်တော်ချထားမယ်ပြီးတော့ဒီမှာ Easy Google Map downloader ဆိုတဲ့ software လေးကိုကျွန်တော်ဖွင့်ပါပါနော်ဒါလေးကိုကျွန်တော်ဖွင့်လိုက်မယ်ဟုတ်ပြီ software လေးဖွင့်လာပြီဆိုရင်ကျွန်တော်တို့ဒီမှာGoogle Map ကိုကျွန်တော်ပြန်တွားမယ်ဒီ place mark ကိုထောက်ပြီးတော့ကျွန်တော် right click နှိပ်လိုက်ပြီးရင် property နှိပ်နော် property နှိပ်ပြီးရင်ကျွန်တော်ဒီမှာ Easy Google Map downloader ကိုကျွန်တော်ဖွင့်လိုက်မယ်ပြီးရင်လွတ်တဲ့နေရာမှာဆွဲမှထားလိုက်မယ်ပြီးရင်ကျတော့ဒီမှာကျွန်တော်တို့လက်တကျူလောင်တကျူကိုဒီမှာ copy paste လုပ်ပေးရမှာဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်ကျွန်တော်လက်တကျူကို paste အရင်လုပ်မယ်ပြီးရင် copy ယူမယ်ဒီမှာကျွန်တော်လက်တကျူနေရာမှာဘယ်ဘက်ကလက်တကျူနေရာမှာကျွန်တော်ထည့်ပါမယ်ပြီးရင် paste လုပ်မယ်ပြီးလောင်တကျူကိုကျွန်တော် copy ယူမယ်ပြီးရင်လောင်တကျူနေရာမှာကျွန်တော်ထည့်လိုက်မယ်နော်ဒါဆိုရင်တော့ဒီ place map ကိုကျွန်တော်ထည့်ပြီးဖြစ်တဲ့အတွက်ကိုကျွန်တော် OK ပေးလိုက်မယ်နောက်တစ်ခုကကျွန်တော်တို့ဒါဘက်က place map ကိုကျွန်တော်တို့ပြန်ပြန် property နှိပ်မယ်ပြီးရင် easy ကိုမတော်တာဖွင့်မယ်ပြီးတဲ့ခါကျရင်ဒီမှာလက်တကြီးကိုကျွန်တော်တို့ copy ယူမယ် copy ယူပြီးတော့ကျွန်တော်တို့ဒီမှာလက်တကြီးနေရာမှာကျွန်တော်တို့ paste လုပ်လိုက်မယ်လောက်တကြီးကိုကျွန်တော်တို့ copy ယူမယ်copy ယူပြီးတော့ကျွန်တော်တို့ဒီမှာလောင်ယူနေရာမှာ paste လုပ်လိုက်ဟုတ်ပြီဒါဆိုတော့ကျွန်တော် OK ပေးလိုက်မယ်ပြီးရင်ဒီမှာဘာဖြည့်ရမလဲဆိုရင်ကျွန်တော်တို့ hyper ထားလိုက်မယ်ပေါ့နော်ဒီမှာ hyper ထားလိုက်မယ်ဒီမှာကျတော့ဒီတိုင်းထားလိုက်မယ်ပေါ့နော်ဒီမှာ zone level ကြတော့ကျွန်တော်တို့ပုံမှန်အဖြစ်တော့18ထားပေးရမှာပေါ့နော် zone level ကောင်းလေကျွန်တော်တို့ resolution ပေါ့နော်ပုံရုပ်ထွက်အားကြည့်လေပေါ့နော်ဒါမဲ့ပုံရေးအတွက်များသွားတာဖြစ်ပါတယ်ကျွန်တော်တို့အများအဖြစ်တော့18 level ပဲကျွန်တော်တို့ထားပါမယ်ပြီးရင်ဒီမှာ page to save ဒါဆိုကြတော့ကျွန်တော်တို့ file ပတ်လမ်းကြောင်းပေါ့နော်ကျွန်တော်တို့ထားခြင်းတဲ့နေရာမှာကျွန်တော်ကြတော့ဒီမှာ desktop ထဲမှာကျွန်တော်ထားတာဖြစ်တယ် desktop ထဲမှာထားမှာဖြစ်တဲ့အတွက်ကိုကျွန်တော် desktop ကိုနှိပ်ပြီးတော့ဒီမှာ Google Map ကိုကျွန်တော် program ကိုကျွန်တော်နှိပ် select ပေးထားမယ်ပြီးရင် OK ပေးလိုက်ဒါဆိုရင်တော့ကျွန်တော် download ဆွဲလိုက်တဲ့ဟာကိုကျွန်တော်ဒီ program လေးကိုကျွန်တော် direct တန်းဝင်သွားမှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ဒီမှာ internet လည်းဖွင့်ထားပြီဆိုရင်ဖွင့်လာတဲ့အနေအထားမှာကျွန်တော်တို့ start ကိုကျွန်တော်နှိပ်ပေးရမှာဖြစ်ပါတယ်အလုံးဖြည့်ပြီးဆိုရင် start ကိုကျွန်တော်နှိပ်လိုက်မယ်image တို့တဲ့ image ကတော့25ပါနော်
ဟုတ်ပြီကျွန်တော် download ဆွဲနေအောင်ကြည့်နေတယ်ဆိုတော့ခုနစိတ်ထားနေအောင်ကြည့်တယ်ဒီမှာနော် desktop ပေါ် Google app ကိုကျွန်တော်ဖွင့်လိုက်မယ် Google Map ကိုဖွင့်ပြီးတော့ဒီမှာ new stack ကိုကျွန်တော်နှိပ်မယ်ဒါဆိုတော့ဒီမှာ download 25ဒီမှာနော်ဒါတုတ်တဲ့ image 25ဒီမှာလည်း25ပါနော်ပြီးသွားပြီဖြစ်တဲ့အတွက်ကိုကျွန်တော် okay ကိုကျွန်တော်နှိပ်ပါမယ် okay နှိပ်ပြီးတယ်ကျွန်တော်တို့ဒီပုံတွေပေါ့ဒီတပုံချင်းဒီမှာပုံကွက်ကကလေးနဲ့ကျွန်တော်ဒီမှာပေါ်ပြပေးတဲ့တွေ့ရပါတော့ဒါကိုကျွန်တော်တပုံထဲကိုကျွန်တော်ပေါင်းခြင်းနဲ့ဆိုရင်ကျွန်တော်2တဲ့ကိုတွားမယ်2တဲ့တွားပြီးတော့ဒီမှာ Mac combine ပါနော် Mac combine ကိုကျွန်တော်နှိပ်ပါမယ်ဟုတ်ပြီ Mac combine မနှိပ်လိုက်ကျွန်တော်ဘာခုကြလာမယ်ကျွန်တော် open ကိုကျွန်တော်တွားပါမယ် open တွားပြီးတော့ခုနကျွန်တော်စိတ်ထားတဲ့ folder တွေကိုတွားမယ်ကျွန်တော် desktop ထဲမှာစိတ်ထားဖြစ်တဲ့ကို desktop ထဲက Google Map ဆိုတဲ့ folder ထဲမှာကျွန်တော်စိတ်ထားတာဖြစ်တဲ့အတွက်ကို Google Map ကိုနှိပ်ဖွင့်လိုက်မယ်ပြီးရင် new test geomd ပေါ့နော်ဒါလေးကိုကျွန်တော်နှိပ်လိုက်မယ်နှိပ်လိုက်ဒီမှာ file name ဝင်တော့နော်ပြီးရင် open ကိုကျွန်တော်တွားလိုက်ပြီးရင်ဒီမှာ combine ပါနော် combine လုပ်လိုက်မယ်ဒါဆိုရင်တော့ဒီမှာနော်ပြီးရင် okay ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာတက်ချီကလည်းကျွန်တော်ထွက်လိုက်မယ်ဒီမှာတော့ဒါကြတော့ဒီမှာပေါင်းမွေးသွားပြီဖြစ်တာနော်ဒီပုံလေးကိုဒီပုံချင်းစီကိုဒီမှာအားလုံးပေါင်းထည့်သွားပြီနော်ဒါဆိုတော့ဟုတ်ပြီဒါဆိုတော့ဒီ software ကိုကျွန်တော်အသုံးပြုလို့ပြီးပြီဆိုရင်ကျွန်တော်တက်ချီကနဲ့ထွက်လိုက်မယ်ဟုတ်ပြီဒါဆိုတော့ကျွန်တော်ဒီပုံပေါင်းသွားပြီဖြစ်တဲ့အတွက်ကိုကျွန်တော်တို့ပုံတစ်ပုံတော့ရပြီပေါ့နော်ဒါပေမဲ့ကျွန်တော်တို့ scale guide ပေးရမှာဖြစ်တဲ့အတွက်ကိုကျွန်တော် geomedia တို့ geomedia software GIS software တွေကိုဒီမှာထည့်အသုံးပြုတဲ့အခါကိုကျွန်တော်ဒီ scale guide interface ပေါ့နော် geographic image ကနေ geomedia ဆိုရင် geographic image ကနေကျွန်တော်ခေါ်တင်ရမှာဖြစ်တဲ့အတွက်ကို scale guide ရမှာဖြစ်တဲ့အတွက်ကိုကျွန်တော်တို့ global map ပါပေါ့နော်အဲဒါ minimize ချလိုက်မယ် global map ပါနဲ့ကျွန်တော်တို့ဖွင့်ပြီးတော့ scale guide ပေးရမှာဖြစ်ပါတယ်ဟုတ်ပြီဒါဆိုတော့ကျွန်တော် internet ကိုကျွန်တော်ပိတ်ထားလိုက်တော့မယ်ကျွန်တော် internet ကိုကျွန်တော်ပိတ်ထားလို့ရပါပြီဒါဆိုတော့ကျွန်တော် global map ပါလည်းကိုကျွန်တော်တွားပါမယ်ဟုတ်ပြီ global map ပါလည်းတွားရင်ကျွန်တော် open your own data file ပေါ့နော်ဒါလေးကိုကျွန်တော်နှိပ်ပါမယ်ပြီးရင်ခုနကျွန်တော်တို့ folder တဲ့ desktop ထဲကကျွန်တော်တို့စိတ်ထားတဲ့ folder ထဲကိုတွားမှာပေါ့နော် desktop လို့ Google Maps ကိုကျွန်တော်နှိပ်လိုက်မယ် Google Map ကိုနှိပ်ပြီးတော့ကျွန်တော်တို့ဒီမှာနော်ဒီ type မှာကျတော့ကျွန်တော်ဗာရွေးပေးရမလဲဆိုရင်ဒီမှာဒီများလေးကိုကျွန်တော်နှိပ်လိုက်မယ်ပြီးတော့ BMP ပေါ့နော် BMP file ဆိုတာလေးကိုကျွန်တော်နှိပ်ထားရမှာဖြစ်ပါတယ်နှိပ်လိုက်မယ် BMP file နှိပ်ထားပြီးတော့ကျွန်တော် new test ကိုကျွန်တော်ဖွင့်မှာပါနော်ဒါခုနကကျွန်တော်ဒီပုံနဲ့ပေါင်းထားတဲ့အဲ့ဒါကကြတော့ကျွန်တော်ဒီ my maps ကိုကျွန်တော်နှိပ်လိုက်မယ်နှိပ်လိုက်ရင်ဒီမှာ file လေးထဲမှာဝင်တော့ auto ဝင်တော့မှာပေါ့နော်ပြီးရင်ကျွန်တော်တို့ open ကိုကျွန်တော်နှိပ်ဖွင့်မယ်ပြီးရင်မလုပ်ရမလဲ okay ပေးလိုက်မယ်ကျွန်တော် okay ပဲပြန်ဆက်ပြီးမှဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ပုံကြလိုက်ပါနော် scale guide မှာဖြစ်တဲ့အတွက်ကိုကျွန်တော်2တဲ့ကိုတွားမယ်2တဲ့တွားပြီးတော့ configure ကိုကျွန်တော်နှိပ်ပါမယ်နှိပ်ပြီးရင်ကျွန်တော်တို့ဒီမှာနော် projection ပေါ့နော် projection ကိုကျွန်တော်တွားမယ် projection မှာကျွန်တော်တို့ဒီမှာ projection မှာကျွန်တော်တို့ UTN ကိုကျွန်တော်တို့ရွေးပေးရမှာဖြစ်ပါတယ်UU နဲ့လုံးလိုက်ရိုက်ထည့်လိုက်ရင် UTN ဆိုမှကျွန်တော်ဒီမှာဇုံ1ကျတော့47ပေါ့နော်ကျွန်တော်အခု download ဆွဲဥပမာအနေနဲ့ download ဆွဲပြတဲ့ပုံကဇုံ1ကျတော့47ဇုံမှာကြာတာဖြစ်ပါတယ်အဲ့ဒါတော့47ပြနေတာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ okay ကိုကျွန်တော်နှိပ်လိုက်ပါနော်ဒါဆိုတော့ပုံကဒီမှာ scale guide သွားတာကိုကျွန်တော်တွေးရှိရအောင်ဖြစ်ပါတယ်ဟုတ်ပြီဒါဆိုကျွန်တော်တို့ဗာဆက်လုပ်ရမလဲဆိုရင်ကျွန်တော် file နဲ့ကိုတောင်းပါပါနော် file ကိုနှိပ်လိုက်မယ် file ကိုတွားပြီးတော့ကျွန်တော်တို့ expose start and elevation data ဆိုတဲ့ဟာလေးကိုကျွန်တော်ဒီပါနော်ဒါလေးကိုထောက်ထားပြီးတော့ကျွန်တော်ဒီဘက်ကိုထူလိုက်မယ်ပြီးရင် export geo test ဆိုပြီးနော် geo test ဆိုတာစာတန်းလေးကိုကျွန်တော်နှိပ်လိုက်ပါမယ်နှိပ်ပြီးရင်ကျွန်တော် okay ပေးမှာပါနော်ဒါဆိုဘောက်တစ်ခုကြာလာမယ်ဘောက်တစ်ခုကြာလာရင်ကျွန်မဘောက်ထွေးပေါ့နော် export box နှိပ်ပါမယ် draw about ဆိုပေါ့နော် draw about ကိုကျွန်တော်နှိပ်မယ်
ပြီးရင်ကျွန်တော်ဒီမှာဒီဘယ်ဘက်ပေါ်တောက်ကနေညာဘက်အောက်တောက်ကိုကျွန်တော်ဒီမှာဒီပေါင်ဖြတ်မှာပေါ့နော်ဆွဲချလိုက်ပြီပေါ့နော်ဒါလေးကိုဆွဲချပြီးတော့ကျွန်တော်ပြီးမှဖြစ်ပါတယ်ဒါဆိုတော့ပေါင်ပြတ်သွားပြီပေါ့နော်ဟုတ်ပြီဒါဆိုတော့ကျွန်တော်ဒီမှာကိုကျွန်တော်ပြီးမှဖြစ်ပါတယ်ဒါဆိုကျွန်တော်ဘယ်ထဲမှာစိတ်မလဲပေါ့နော်ဘယ်ထဲမှာစိတ်မလဲဆိုတော့ကျွန်တော်ခုန desktop ထဲမှာပဲကျွန်တော်တွားစိတ်လိုက်မှာဖြစ်ပါတယ် Google Map ထဲမှာပေါ့နော် web provider မှာပဲစိတ်လိုက်မယ်ကျွန်တော်နာမည်ဒီကိုစိတ်မဲ့ဒီပုံရဲ့နာမည်ကိုပေးမှာပေါ့နော်နာမည်တစ်ခုပေးလိုက်မှာဖြစ်ပါတယ်Google Map ဆိုပြီးမှကျွန်တော်နာမည်လေးပေးလိုက်မှာဖြစ်ပါတယ်ဒါဆိုတော့ကျွန်တော် stage ကိုကျွန်တော်နှိပ်မယ်ဒါဆိုတော့ကျွန်တော်စိတ်နေပြီဖြစ်ပါတယ်ဟုတ်ပြီနော်ဒါဆိုတော့ပြီးသွားပြီဆိုရင်ကျွန်တော်ကြည့်ချက်ကထွက်လိုက်တော့မယ်Google Map ထဲတွားပြီGoogle Map ထဲတွားရင်ကျွန်တော်ခုနဒီမှာနော်ကျွန်တော်နောက်ဆုံးစိတ်လိုက်တဲ့ပုံကဒီမှာ Google တစ်ဖိုင်နဲ့ကျွန်တော်ပေါ်ပြပေးနေတာကိုကျွန်တော်တွေ့ရှိရမှာဖြစ်ပါတယ်ဟုတ်ပြီဒါဆိုတော့ကျွန်တော်မလိုအပ်တဲ့ဟာဒါလေးတွေကိုကျွန်တော်ဒီ file လေးကိုဖျက်ပြလိုက်မှာဖြစ်ပါတယ် select ပေးပြီးမှဒီမှာနော်ဒါကြောင့်ကျွန်တော် scale တစ်ဖိုင်နဲ့ကျွန်တော် scale guide ထားတဲ့ပုံဖြစ်ပါတယ်ဟုတ်ပြီနော်ဒါဆိုတော့ကျွန်တော်တစ်ဖိုင်နဲ့ခုနကျွန်တော် Google Map တဲ့ပုံကိုကျွန်တော်ရရှိပြီဖြစ်ပါတယ်အသုံးပြုလို့ရရောနော်မိတ်ဆွေတို့လည်းကျွန်တော်ဒီနည်းလေးကျွန်တော် Google Map ကိုဘယ်လို download လုပ်ရမလဲဆိုတာကိုသိရှိသွားပြီလို့ယုံကြည်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ဗီဒီယိုလေးကိုကျွန်တော်အဆုံးထိကြည့်ပြီလို့အားလုံးကိုကျေးဇူးတင်ပါတယ်မိတ်ဆွေတို့လည်းဒီဗီဒီယိုလေးကိုကြည့်ပြီးတော့ကျွန်တော်အကျိုးစုံတွေရရှိခဲ့တယ်ဆိုရင်ကျွန်တော်ဗီဒီယိုလေးကို like and share လေးလုပ်ပေးခဲ့ပါsubscribe လုပ်ရတဲ့ရင်လည်းကျွန်တော် subscribe လေးလုပ်ပေးခဲ့ပါလို့ကျွန်တော်တောင်းဆိုချင်ပါတယ်ဟုတ်ကဲ့ပါအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်တို့နောက်ဗီဒီယိုမှာကျွန်တော်ပြန်တွေ့ကြပါမယ်